ယုံရဲ့ရဲ့တည်းကယောဂီဟာကိုယ်ရဲ့ဆက်ပြီးတော့သုခခေတီပေါ်ရင်ပေါ်တိုင်းရှင်မဟုတ်တော်လေးကြီးရလာပြီဆိုရင်တုံးကျုံဆက်ပုံရောလို့ကြည့်လာတာခရီးအတိုင်းတော့ဖြစ်ရတော့သဘာဝလက္ခဏာတက်တက်လောက်ပဲကြည့်ပါသေးတယ်အနိစ္စတရားလောက်ပေါ်ပြီးတော့ပြောက်သွားတယ်အနိစ္စဓမ္မလောက်ကိုတော့ပဲကြည့်ပါသေးတယ်ဒါမှလို့သိအရေးကြီးပါတယ်သူအဲ့ဒီလိုကြည့်ဖို့ဒီဒီလောက်ရှိထားလို့ရှိရင်ชีวานี่ตลอดนี้ต่ำมาดิเราไปจำว่าดีอธิหาสัทธาบุญานุปัสสนาผิดบ่วะดิญาณไปยกละแล้วคําว่าโหสัสเสกะมหาสมาโลบ่ดิท่านนี้สิရှိละไม่ရှိหูละสรว่านี่จุมาตะเนี่ยดิသောမဟာဇမကြီးရှိတယ်ဆိုတာပေါ့လေဆုံးဆုံးရင်းရဲ့ဗုဒ္ဓရှင်ဆွဲထားတာပေါ့လေသူလက်တွေ့ရှိတဲ့အခါကျတော့ယုံနာပြတာပဲအဲဒီယုံနာတရားတွေဟာအကြောင်းကြည့်ပြီးတော့မဖြစ်ဘူးကောင်သူဆံရအကြောင်းလို့ဆံရအကျိုးလေးကြီးကိုင်းတဲ့နေရာဖြင့်ဖြစ်နေတာပဲဆိုတာပေါ့လေသစ္စာတရားရောလည်းဒါရီရှင်းရှင်းကြည့်သွားလို့ရှိရင်ဆရိယမတန်တရားကြီးဟာကြောက်ပါဘူးလေပြောထားတယ်အမှန်ကောင်းပါလားနောက်ဉာဏ်ရှင်ရှင်ဖြစ်တဲ့အခါကျမှအကျေပြောပါဦးမယ်ဆက်ပြီးတော့ရှိတဲ့အခါမှာအနိစ္စဓမ္မတော့ပြီးဖို့ဟုတ်ခဲနဲ့အနိစ္စလက္ခဏာပါပြီးတော့ပါဒီကံမှာသမထဉာဏ်ကစပြီးတော့ဥပဒနာဉာဏ်ကြီးအရှင်းရှင်းအရှင်းရှင်းတက်သွားတော့ပါပဲ။အဲ့တော့ဒီနေ့ရှင်းလင်းသင်ပြဖို့ပါပဲ။ဒီကနေပြီးတော့ဥပဒနာသုခတွေဖြစ်ပုံပေါ့လေ။ဒါလေးကိုပြောအောင်ပါပဲ။ဥပဒနာသုခတွေဖြစ်လာတဲ့ကံမှာဒီပ္ပံရဲ့အကျိုးသိလို့မူလရဲ့တတ္တတရားကိုအခုလိုလက်တွေ့လုပ်ငန်းနဲ့ပေါ့လေတိတိကျကျပြုစုပြောဆောင်ပေးနေတဲ့အခါကျတော့ဖွင့်ပြလာပုံလေးပေါ့လေအဲ့ဒါလေးလည်းဆက်ပြောတော့မှာပါပဲဈိသတရားကိုတိပြီးဆွတ်ရှုလို့သူတို့ပေါ်ပြီးတော့ကြောက်သွားပုံလေးတွေပါလေ။တည်ငြိမ်တဲ့ရှင်သုံးသက်ဆုံးဆက်တဲ့သမဏေညာပိုင်းလောက်ကစပြီးတော့ဥပဒေနဲ့ညာစတော့ဖြစ်တော့တာပါပဲ။ဆက်ရှိလို့ရှိရဲ့ရစ်ကလေးပေါ်ရစ်ကလေးကျက်ခတ်တော့တော်တယ်ကြီးနေတာ။အဲဒီခါမျိုးမှာဝိတ္တဝိစရာပိတိသုခဧကဂရခေါ်တဲ့ဆိုင်းအင်္ဂါရေဘောလေးအတန်းကြီးဖြစ်လာတာအလိုလိုခြေသားကိုက်လာတာခြေသားကိုက်ပြီးဆိုတဲ့ရှိအောင်နဲ့မဆိတ်နေတာပုတ်တဲ့တကယ်ဆိုပြီးကျင်းလာတာပဲခြေဒီကြီးရှိလာတာသာဝတ္တကရှိသာဝိဇာရသာဝတ္တအဲ့တော့ဝိဝေဇပိတိသုခဒီသာဒီမှာဒီဝိနာတရားတွေမှာကိစ္စနေတဲ့အသေးစားပိတိလေးပေါ့ဘာပေါ်စားအသေးစားပိတိရနေပြီးတော့အာကောင်းတဲ့ပိတိကြီးတွေပေါ့လိုင်းကြီးဖြစ်တာဒါအမှန်တရားပဲသူလည်းပဲအေးချမ်းလာတာပဲဆန္ဒခုလည်းဖြစ်ကြတာပဲသံဃာကိုဖြစ်လာပြီဆိုရင်စိတ်ဟာရောက်ရခတုံ့လှုပ်တာ
မရှိတော့ဘဲနဲ့ဟိုလေငြိမ့်တဲပြီးတော့သွားတော့ဒီကိစ္စတော့ဆက်တော့ဖြစ်တော့အင်္ဂါလေးဒီငါးပါးတဲ့အပြည့်ဆုံးတဲ့ဥပဒနာဈာန်နေပါလိအလိုက်ကြီးဖြစ်တော့လေကုရယပြညာပဲရောက်တဲ့အခါကျတော့ဘုဒ္ဓဥစ္စာတွေကျုပ်ပြီးတော့ဟိုလေတိတိသုခဧကဂရဆာဝတိဆိုင်ကသုံးပါးနဲ့ရည်ချတဲ့ဒုတိယဆံသဘောမျိုးပေါ်လေအဲ့ဒါမျိုးကြောင့်လည်းရှင်စိတ်ကိုထူကြတာတော့သောတရဉာဏ်အပိုင်းမှာကိုပဲတော်တော်လေးထူနေပါလေထူပုံကတော့မခံစားတဲ့ဝေဒနာတွေပေါ့ဆူရောက်ရည်ဖြစ်ဆိုင်ကစားရှိသေးတယ်တစ်ချက်ချင်းမှတ်ကစားရှိသေးတယ်ဝေဒနာရည်ရတဲ့ခါကျမခံနိုင်တော့ဖြစ်တာ။မတည့်ခါပူနာလာ။ဒီဖွဲ့တဲ့အရာဝတ္ထုကိုအကောင်းနဲ့မှမလိုနဲ့ကြည့်ရတာ။အကြီးကြီးလိုပြီးဆင်းရတယ်ပေါ့လေ။ဉာဏ်ကလည်းအကောင်းလာတော့အသေးအဖွဲမခံစားဘူးလေးကိုပဲကြီးကြီးကြီးချင်းတော့အဲဒီကကြားလို့ရှိရင်ယောဂီကစိုးမရှိဘူးဆိုလို့ရှိရင်ရှော့ရမလို့လို့ပြရတော့မလို့လို့ဖြစ်လာတာစိတ်ကြီးချောက်ချားတာဒါမလို့ကိုယ်နဲ့တည်းမငဲ့ဘူးပဲဖိုင်နဲ့စုံစားအထောက်ရမယ်မြတ်စွာဘုရားမိမတဲ့စိတ်တွေကိုကမ္မဋ္ဌာန်းဆရာများကမှာကြားထားတော့ပြီးပြီးတော့မှတ်တဲ့အခါနာရဝတ္တရှိရပါတတ်တာရှိရပါတတ်တာဒီကနာရခြင်းနဲ့တိုက်တယ်ခဲတယ်ဆိုတော့ရှိတော့နာရနဲ့သိတာတကယ်ပြည့်စက်ကတွေ့နေရတဲ့အာရုံနဲ့အာရမိကဟာပေါ်လေယုံနာယုံနာသဘောဝတက်တဲ့ပုဂ္ဂိုလ်တတ်တော်ဝဆိုတော့မရှိတော့ရဲ့နေတဲ့အတ္တကောင်လေးဆိုတော့ဒါလည်းမတွေ့ရတော့ရှုရတဲ့ရှုတာဒါနောက်ပြိမတဲ့ခါကျတော့ဝေဒနာကြီးကျော်သွားတာ။အဲဒီမှာယောဂီကစိတ်ပြောလာတာ။စိတ်ပြောလဲတတ္တိရှိလာတာ။ဒီမှာဒီခန္ဓာကိုယ်တွေမှတ်လို့မပြုတ်နိုင်မဟုတ်လို့ပဲ။သိခံရတဲ့ဟာတွေရတယ်အဲ့ဒါတွေလည်းကြည်သွားတယ်။အော်ယောဂီကျောက်သားကြီးကျောက်သားကမခံနိုင်ဘူးလို့ကျောက်သားကြီးဆိုတော့တက္ကတရားကြီးဖြစ်ပေါ်ပြီးတော့ဆန္ဒကြီးလည်းကြီးပြပါလေတတိကြီးပုံရှိလာတယ်အဲ့ဒါကိုလည်းပဲရည်ဆိုင်ရတာပဲဒီပိုင်းကဆုံးသားကလေးပဲအဲ့ဒီဆုံးသားကလေးကိုဆွန့်လိုက်လို့ဆက်ဆက်ကျော်သွားပြီဆိုလို့ရှိရင်တတိယသိခေါ်လာအဲဒါဝရိယခေါ်ရတာဝရိယရာခေါ်လာတဲ့ဘောတရားထုတ်ကြတာကိုဖြစ်ဖြစ်အခြားကိစ္စတခုဆောင်ရတဲ့ဆောင်ရဖြစ်ဖြစ်သိဆုံးဆရာနဲ့ကျုပ်ဝင်ရှိလို့ရှိရင်ဆုတ်ကဆုတ်ကရှိရတော့ဒါတတိရှိရပြီးတော့ဘူးဒီကကျတော့ကိုယ်တတိကိုတွေးပြရတယ်သိရေးကြည့်ပါလေဒီပိုင်းမှာဒီအရင်ဆက်ပြီးတော့ကျမ်းမရမှာရေးရဖို့လုံးဝဝိရိယကိုအစသုံးစင်းနဲ့ပိုင်းခြားထားပါလေဒီအရမဓာတုအစပြုချုပ်ပန်းအထုပ်မှုဒီယောဂီလေးသာပန်ရောက်လာပြီးတော့အထုတ်တဲ့ဤကျမ်းလာပြီးတော့ဘောလေအလုတ်စတဲ့အခါဘုန်းကြီးကဝါစာပေါ်တဲ့အာယုံမလွတ်တမ်းမှန်းနေဘူးဘုရားကြီးအဆက်မှုလေးတွေဘောလေဒါအဆက်ပြိုးတော့ဒီကိရင်းကအဆက်ပြိုးတယ်လို့ဘောလေဆက်ဆက်ဆိုင်တယ်လို့အဆက်ပြိုးတာနောက်လူကြီးလာရလာ
ကျိုးတော့အစစ်အမှန်လေးကိုပြန်လာပြီဆိုရင်အထူးသဖြင့်တမဂလညာဘက်ကရောက်လာပြီဆိုလို့ရှိရင်ရိုးစုံတွေ့ရပါတယ်နော်သူတို့ဖြင့်ကိုယ်ရဲ့စိတ်ထဲမှာမခံနိုင်ဘူးဒီတိုင်းဆုံးရဆုံးရတတ်ပါတယ်အဲဒီကကြောင့်လူကြီးတတိယောင်တဲ့ပုဂ္ဂိုလ်ဟာနာမှာကြောက်၊သိမှာကြောက်တော့ခဏခဏရှိလိုက်၊ကျင်းလိုက်၊ကြောင်းလိုက်လို့ပြီးတော့အဲဒီမခံစားမှုကိုတော်တော်နဲ့မကျော်လွန်တော့ဘူး။ဇွဲနဲ့ပေါ်လေအဲဒီမခံစားမှုကျော်လွန်သွားအောင်ဝိရိယအရှိန်ပြည့်စုံကြရပါ။အပြင်းဆုံးဖြတ်ချက်အပြင်ကိုလျှော့ပေးတဲ့အပြင်ကျော်လွန်သွားအောင်ပေါ်လေတော့ဝိရိယအရှိနှိမ့်တင်ပေးရတယ်။အဲဒီဝိရိယမျိုးကိုတော့တစ်ဆင့်တိုး၍ပြီးဖို့မှလုံရောက်ကြိုးပမ်းအထောက်ဖို့တဲ့။ဒီတိတမတနာပိုင်းရောက်လာတဲ့အခါမကံတာဘူးနဲ့ဆုံးဆုံးရတော့ကိုယ်နဲ့မှအသက်ကြီးမှကြောက်တဲ့ပုဂ္ဂိုလ်ရှိဆော့ဆော့ပြလို့ရှိရင်ကိုယ်တော်နဲ့မချော်လွန်ပြီလေလို့ကိုယ်နဲ့ဆက်မငတ်ဘူးကဖဲနဲ့စွန့်စားအားထုတ်လို့မခံစားဘူးတက်တက်ညင်းလာတဲ့အခါနာကောင်းကြီးဖြစ်လာတဲ့ present pain ဆိုတာပါလေမခံစားဘူးမှရတာကိုပဲပြောလို့လို့ဖြစ်လာတာနောက်ဒါလေးကဒီလိုမျိုးတဲ့သဘောဆိုတော့အခံသာဟုအစီအီကြောက်သွားပြီဆိုလို့ရှိရင်ပုစစ်စစ်ကြည့်ခဲ့ပါလားအခံသာဟုမှရတာကအလေးလေးစီးစီးမှရတယ်လို့ကောင်းတယ်လို့ဖြစ်နေတယ်အဲ့လိုဖြစ်တတ်ပါလေဆိုတော့ဝေဒနာတော့ကပြန်ဆာရပါလေအခံသာဝေဒနာကတော့ပြန်ပြီးတော့စိတ်ခေါ်စိတ်ခေါ်ဝင်တယ်လာဆုံးဝေနာတလောက်ပဲလာလာဖို့ဒီကမှာဒီဆိုင်လိုက်ရဲဆိုတဲ့သဘောပေါ့လေသတ္တိကြီးကောင်းလာတော့ပေါ့သတ္တိကြောင်လာရှိတော့ဒီအဆင့်ဒီကမှာဓာတုအဆင့်ရောက်သွားပြီဆိုလို့ရှိရင်ကျော်သွားပြီဘာလို့တရားထုတ်ရတာဒီရဲ့ပန်းတိုင်ကပါလေလူကြီးရကျိုးဗုဒ္ဓအဆုံးမနဲ့တူညီပါဆိုနောက်ခုရအတွက်အနည်းဆုံးသမတ်တဖို့ဒီတော့ဒီပန်းနိုင်ထားပါလေဒီဝေဒနာလေးကြောင်လုံးနဲ့ကတော့ပန်းတိုင်ရောက်သေးပါဘူးပန်းတိုင်ရောက်တဲ့အချိန်ဝင်ဆက်ပြီးတော့ကျိုးပန်းတော့ပိုတဲ့အာယုံကိုမလွတ်တမ်းမှတ်နေဖို့ရအတွက်အားစိတ်သောအရှိန်ကြီးရလာတော့လေအဲဒီဝိရိယမျိုးကိုတော့ပရကမဓာတုလို့ခေါ်ပါတယ်အစစ်စစ်တိုးရင်ပန်းတယ်ရောက်တဲ့ဒီကျိုးပါအထုတ်ဘူးလို့ယောဂီကအဲဒီလိုအစစ်စစ်ရဲရဲမှုလုံးလောက်ဝိရိယတွေလို့ရှင်းအောင်ပြင့်တင်ပေးရပါတယ်စိတ်အရေးကြီးပါတယ်လို့အဲ့ဒီဘုရားကဉာဏ်ဖြူပြီးတော့ဆုရှုလို့အဖြစ်အပျက်ကိုခတ်တော့တဲ့ទីတွေလားအတိဖိုးလို့ရတယ်ទីလားပဲအဲ့ဒီကကြားလို့ရှိရင်ဘုရားကဉာဏ်သုခဆိုတာပေါ်လာပြီကုရမကကုရမရဟုတ်ဆက်ပြီးတော့မရှိထားပါဘူးယသောယသောသမသတိခန္ဓာနာဥရိယပြရတယ်ကိုယ်ရောဆက်ပြီးတော့ရုပ်နာတရားတို့ရဲ့ရုပ်နာခန္ဓာတို့ရဲ့သဘောဝလက္ခဏာတွေကြည့်ရအောင်ရှုလို့ပို့ပြီးတော့ပြောက်ဟောင်းပြည့်ပြည့်စက်ဟောင်းပြည့်ပြည့်စက်အခုပြည့်ရှိပြီးတော့အခုပြည့်ပြက်အဲဒီလိုအနေထားမျိုးကိုတုံးတက်ရှိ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 နေစေရှိနေတဲ့အတွက်ပေါ့လေရှိတိုင်းရှိတိုင်းရှိနေရှိနေသွားတဲ့အတွက်လဘတိပတိပါမုသံပတိပါမုသံဘောလေအသေးစားပါမုသံနဲ့အကြီးစားဘလောကပါမုသံ
ပီတိတွေဖြစ်လာတယ်နှစ်သိအာရုံကြောက်ရွံ့မှုတွေဖြစ်အဲ့ဒါကြီးရလာတတ်တယ်အဲ့ဒီမြတ်စွာဘုရားကိုယ်တိုင်ချီးကျူးထားပါတယ်အဲ့ဒီပဲရောက်လာပြီဆိုလို့ရှိရင်ဆက်စားအားထုတ်ဒီဘဝမှာပဲသိချင်းခဲ့တဲ့အမြဲတရားကိုသိနိုင်ပါတယ်သောလောကီပိဋိပံဥစ္စာဟိအမတ္တဝိชาณတံအဲဒါလို့နှစ်သိအာရဟုပိဋိပိဋိဒီကိုလင်ပေါ့လေဥชาณတအဖြစ်ချက်ကိုခတ်တဲ့တဲ့စိတ်စိတ်ကြည့်ရင်တော့ယောဂီပုဂ္ဂိုလ်တို့ဤဟောယောဂီပုဂ္ဂိုလ်တို့အတွေ့အမတ္တဒီကြည့်ခဲ့တဲ့အမြဲတရားပဲအမရိတဆိုအမြတ်ကျုပ်ဆိုပါတယ်ဒီလိုဉာဏ်ဉာဏ်လေးရရုံနဲ့တော့အမြဲဆက်ရုပ်တယ်တော့မဟုတ်ပါဘူးဒါပေမဲ့ဉာဏ်ကနေပြီးတော့စိတ်သာအထုဆက်လက်ဖြစ်တော့တာပဲစိတ်သာအထုလို့ရှိရင်တကယ်ဒီကြီးကနေအမြဲတရားလေးပါဘူးဘယ်မှာပြုနိုင်လဲအထိဖြစ်နိုင်ပါတယ်ဆိုတော့လက်ဆော့ပြီးအမိရှိပါတယ်ဒါဟာဥပဆနာသုခလို့ဆိုရတာပေါ့ဒီမှာလည်းပဲသစ္စာကအမောက္ခဉ္စတိဟောထားတယ်ရှိပါတယ်။အမှန်လို့ရှိရတိဟောတိဒီသူကိစ္စတဲ့နေရာဌာနဒီတာဒီမှာရှင်းပြပြီးတော့ပါလိမ့်။ဖြစ်တယ်မှာဒီပြည်ပြုဆောင်းဖို့ဆင်ထားတဲ့အတိုင်းကိုယ်ရဲ့စောက်ပြီးရှုခွဲအောင်လို့ပေါ်လုံးပေါ်လုံးပေါ်လို့အခုတို့ပြည်ပြုကအနည်းနဲ့ဒီအဆက်ရှင်လာကြပြီးတော့ဆွေးနွေးသွားတယ်။ရှုမှတ်နေဥပဒနာစံနေဖြစ်နေတော့။မအားကြီးတန်းလာပြီဆိုလို့ရှိရင်ယောဂနဲ့ဆက်ဆက်တော့ရှိသောတာနဲ့ဆက်ဆက်တော့ရှိ။ဒီကြောင့်ကိုကြည့်တော့ဒီချက်လာတဲ့အခါမှာသမထမဥပဒ္ဒါတော့ဆိုတော့တရားတော်ရဲ့အဖြစ်အပျက်ကိုဖတ်တဲ့တဲ့သမန်ကံကကြည့်နေတာပဲကိုရရပေါ်လို့ရတယ်ပေါ်တဲ့တိုင်းကြည့်နေတယ်လည်းတစ်ခဏယူကြောက်သွားတာအခုကြီးဖြစ်ခုကြီးဖြစ်အောင်ပြစ်သိဆက်ပေါ်လို့ခတ်ထွက်သက်ကြည့်နေလာတော့တာပဲဖြစ်တယ်လည်းကြည့်နေလာတော့တာပဲလက်ဆောင်ရပုဂ္ဂိုလ်များပြုမှတ်ကိုတော့အလေးကြည့်ပြုပြီးတော့ပေါ်လေးခြုံပြီးတော့အားဆက်ပြီးတော့ဖြစ်နေတာသဖြင့်ကြည့်မှလာတာဟုတ်တော့ပြုမတွေ့တော့အထူးမဆုံးရပဲနဲ့ပြုလိုက်တာနဲ့ပဲသက်ကလေးကိုဖြစ်ကြည့်တော့ဒီတိတ်တိတ်ကအဲ့လိုဖြစ်နေပြီဆိုရင်ပြည့်တဲ့ပုဂ္ဂိုလ်စိတ်ဆဲမှာခံစားချက်တွေကဘယ်လိုဖြစ်လာလဲပြောလာတာပေါ့ရှင်းလာတာပေါ့စိတ်ကိုအရသာရှိလာတာပေါ့ဒီလိုပဲရောက်ရလို့ပဲပေါ်ရင်းမပြတ်ဆုံးဆုံးဆိုတာရှိမှတော့အခုကြီးဖြစ်အခုကြီးဖြစ်ပြီးတော့အတိလေးတွေဖြစ်လာတယ်စီစီဖော်လေးတွေဆက်ဆွမ်းနေလာတယ်ချီချီမျိုးပြည့်ပြတ်သွားတာလည်းပြီးလာတယ်ဆယ်လူကြည့်တဲ့ပုဂ္ဂိုလ်တဏ္ဍမားတဲ့အမှန်လူကြည့်ရတိဟောတိတဲ့အမှန်လူကြည့်လူကမကုန်လက်လမ်းမကြည့်ရဲ့ကျော်ရှုမှုမျိုးတဲ့ကမကုန်ခုတတ်တဲ့လူလောကမှာဟောဒီအဲဒီလူကမကုန်လက်လမ်းမကြည့်ရဲ့အပြုံမျိုးဒီကောင်မှာစိတ်ကောင်းခေါ်ရဝိရတိဓမ္မာလိပါတဲ့ဥပသုပဒနာဓမ္မာလိစိတ်ကြီးအတိညာလည်းအသေးဘောရိယာအစဖြစ်လာတဲ့ခါကျတော့အတိညာလည်းတော့ဖွံ့ဖြိုးလာတဲ့စိတ်ကောင်းတဲ့အတိညာသူပြီးခက်ကြဖွံ့ဖြိုးလာတော့မကြည့်ရနိုင်တဲ့တမေကောင်းအပြောတမေနဲ့ကောင်းတာဒီမှာမြင်ရတာပေါ့တကယ်လည်းကောင်းတယ်ဆိုလို့ရှိရင်အစားကောင်းတယ်မလိုတော့ဘူးဆိုတဲ့အတိတ်ပဲပေါ့တကယ်လည်းကောင်းတယ်ဆိုပြီးအစားအမယ်တွေရှာဖို့မလိုဘူးဆိုတဲ့အတိတ်ပဲဒီကအကောင်းဆုံးဆိုတဲ့သဘောပေါ့စိတ်ကောင်းတဲ့အတိတ်ကတိုးတက်လို့မပြည့်နိုင်တဲ့တကယ်ကောင်းပြောတယ်မပြည့်နိုင်ဘူးအဲ့ဒီအကျော်မျိုး
အရှိခုံနဲ့တခါတော့ပေါ်လာတတ်တယ်အဲ့ဒီပဲရောက်လာပြီဆိုလို့ချင်းဝိပဿနာသုခဆိုတာဘောလေယောဂီကကောင်းကောင်းကြီးနားလည်တော့တာပဲအမှန်တကြီးရတိဟောတိဆိုတရားကိုနည်းနည်းလေးတွေးဆပြီးတော့ပြောရမယ်ဆိုရင်ကာမပုံစံတွေဟာကာမတဏ္ဏအရပေါ်ဒီကာမဘောရနေရာဌာနမှာလူလာဖြစ်နေတာကိုစိတ်ဝိစီအယုံကဒီစားစားစရာလမ်းစရာစားစရာထိစရာပေါ်ဒီဝင်အလှလေးတွေပေါ်ဒီဒါကြီးကြိုက်ခြင်းတန်လေးတွေမြင်နေတာပဲ။ဆက်တန်ပြီးတော့မှတူရအလှလေးကြီးရတာပေါ့။စိတ်ကြိုက်စီကြိတ်ပြီးဆိုလို့ရှိရင်အဲ့ဒီမြင်ဝဲအလှလေးကအဲ့ဒီပုဂ္ဂိုလ်ဖန်ဆာထားတော့တာပဲ။အဲ့ဒီအလှလေးနဲ့မခွာရအောင်တုတ်ထားတော့တာပဲ။အဲ့ဒါကုဏခေါ်တယ်။ကုဏဆိုတာအာပတ္တဖွဲ့တုတ်ထားတာပဲ။မခွာတော့ဘူး။ဒီအလှကိုဥစားပြီးတဲ့ပုဂ္ဂိုလ်တွေဆိုပို့ဆိုးတာပေါ့။မရရတော့မှတခါလေးပြန်တော့တာပဲကွာ။သာကျိုးရဲ့ဒါလေးကြီးကြိုက်နေတဲ့ပုဂ္ဂိုလ်ကလည်းအဲ့ဒီဒါလေးကြီးနားထောင်တော့အဲ့ဒီတည်းတုတ်ထားတော့တာနဲ့အနံ့အရသာအထီးကျိတ်ဖိုးကျိုးကိုအထီးကျိတ်ဖိုးကအထီးကျိတ်ပေါ့ကွာ။အဲ့ဒါကြီးကြိုက်နေတဲ့ပုဂ္ဂိုလ်ရဲ့အဲ့ဒါကြီးရှားပြီးတော့ကြိတ်ကြီးဆိုလို့ရှိရင်အဲ့ဒါကြီးကကြိုက်နေတဲ့ပုဂ္ဂိုလ်ကိုအဲ့ဒီအကျိတ်အာယုံနဲ့တုတ်ဆောင်ထားတာမဟုတ်တော့ဘူး။ဒါတော့လူချင်းစရာကာမဆိုတာဒါပဲသူ့ကိုကုဏလေးထားတဲ့ကာမကုဏဆိုတာကိုတုတ်ဆောင်ထားတာ။ဒါလေးကြီးရမြမအနိဒာထိုင်တာရှိတာ။တရားထုတ်တဲ့ခါကျတော့အဲ့ဒါလေးကြီးဆွံ့တော့မှလည်းပဲမရဲဘူးပေါ့ဒါလေးကြီးလက်လွတ်သွားဒီဆန်းစာလေးလက်လွတ်သွားမှာပေါ့။အဲ့ဒါလေးကိုဆွံ့လို့ပြီးတော့အခုလိုအထုတ်တဲ့အခါမှာအမှန်တည်းရတိစွာပေါ့လေ။ကာမဂုဏ်တက်နေတဲ့ပုဂ္ဂိုလ်ကြီးကာမဂုဏ်ချမ်းသာတဲ့သာတော့ကာမဂုဏ်ချမ်းသာလည်းလောင်းမှမကြီးရ။ရတိစွာအကျိုးတမျိုးရပါလေ။အဲ့ဒီကကျတော့ဟိုကအထင်ကြီးတော့ဘူးကာမဂုဏ်။ဟိုလည်းပဲတုံ့ပြန်ထားတဲ့ဟာလည်းမတုံ့နိုင်တော့ဘူးတမန်။အဲ့လိုဖြစ်သွားတယ်။ဒီဝဲရောက်လာတယ်။ဟိုကဘာမှမဟုတ်ဘူးဆိုတာနားလည်လာတော့တယ်။ဒီကြက်ပြည်ရံလည်းတော့ရောက်လာရင်လည်းစိတ်ပိုင်းဆိုင်ရာနဲ့အတိညာနဲ့တော်တော်လေးအားကောင်းလာပြီ။အဲဒါရှိမှမို့စိတ်ပိုင်းဆိုင်ရာအတိညာလည်းပဲအားကောင်းလာတဲ့ခါကျတော့သံဃာဆန်းလာတဲ့ပါတဲ့ဟာတွေ့တော့ဒီကောင်းတဲ့အကြည့်ညာတိုးတက်တော့ဒါလေးတွေ့လာတဲ့အခါကျတော့ဟိုကအထင်ကြီးတော့ဒါဖြစ်သွားတော့ပေါ့။ဟိုဟာကဘာမှမဟုတ်ဘူးဆိုတော့ပေါ့လေ။အကြည့်ကောင်းတကယ်ကောင်းလို့ထင်မှတ်ပြီးတော့ပေါ့လေ။ဒါနဲ့အချိန်ကုန်မယ်ဆိုရင်ဘုရားရှင်အောင်ကောင်းတဲ့ကောင်။ဒီလောက်အောင်ကောင်းတဲ့ကောင်းဆိုတော့ကာမဂုဏ်နဲ့ပတ်သက်ပြီးတော့ဒီတော်လေးနဲ့အများကြီးပါပဲ။ဘုရားရှင်ကဒီလောက်ကောင်းတဲ့ကောင်းမယ်ဆိုတော့အန္တရာယ်ရတဲ့ကောင်းမယ်ဆိုတော့ကောင်းတော့လေပြီးတော့ပြုတ်ပြီးတော့အတေကင်းနဲ့ဆန့်ရှင်းနဲ့ချမ်းသာရပြီဆိုတော့ဒီဘက်မှာစိတ်ကတော်လေးကိုအပြည့်ပါလာပြီပေါ့ဖြည့်ဆက်ဖို့ပဲရှိတော့တယ်ဆက်လက်ဆက်တော့တာပဲမလွဲသာလို့တရားကခွာသွားတယ်နောက်ပြန်ဒီချင်းဖြစ်တော့တာပဲဒီခါမှာမြတ်စွာဘုရားတရားတရားတွေနဲ့တိတ်တိုးတက်လာခုရောက်လာပါဒီတရားတရားတွေဖြစ်ပါလေ။ကျောင်းမကြီးကလည်းကိုယ်ကကျောင်းမကြီးမကောင်းတဲ့ပုဂ္ဂိုလ်ကြီးကျောင်းမကြီးကောင်းလာတဲ့စိတ်ထားကြီးလည်းချောင်းလာတယ်။ဘုရားကအမှားကြီးလုခဲ့ရဟာရင်ကြိုးခဲ့ရဟာရင်ကိုယ့်ကိုယ်ကိုဖြုံးချက်ပြီးတော့ငါဘာကြီးမှားခဲ့တာပဲ။ဘာကြီးအမှားကြီးပြောခဲ့တာပဲဆိုတော့ကိုယ့်ကိုယ်ကိုဖြုံးချက်ပြီးတော့လည်းရုပ်ဆောင်တဲ့တော့ရုပ်ဆုံးတဲ့တော့ဒီခါကျပေါ်လာတာ။ကိုယ်ပြကလုံးဖုံးမရှိရကောအရှိလုပ်ပြီးတော့တရားအရှင်ကြည့်အောင်လည်းဟောင်းဆောင်ရုပ်ရှင်တဲ့သဘောကြီးပေါ်လာတာတရားထုတ်မှရုပ်ရှင်တာဘယ်လောက်လူရ
ိုးသားပါတယ်လို့ဆိုမယ်လို့ဟန်ဆောင်လေးတွေကပါနေတာဒီပဲရောက်လာလို့ရှင်ဟန်ဆောင်ပါတော့ဒီလိုကျိုးသားမှုကလည်းပဲအဆင့်ကြီးရက်တာလေကျောင်းချပါတော့အပြင်းကလုံရအောင်တစ်ဆင့်တိုးပြီးတော့ဘုရားရှင်ကြီးကိုချပါအထုံးဘယ်နဲ့ရောက်တဲ့အချိန်ချပါအထုံးကိုဆိုတော့ဒီအဆင့်ရောက်လာပြီဆိုလို့ရှိရင်ဝိရိယအားလည်းတော်တော်ကောင်းလာပြီအဖြစ်အပျက်ကိုမြင်ပြီးဥပဒနာချမ်းသာဆိုတော့ကောင်းပြီလာပြီအဲဒီအင်းကနှားချင်တဲ့အခြေခံတဲ့ပုဂ္ဂိုလ်ဟာစစ်တာအားထုတ်ဒီဘဝမှာဒီအရုပ်ရှင်များရောက်ရတာတည်ရပြီတဲ့အဲဒီတော့မြတ်စွာဘုရားကအာပိထားပါတယ်သိကျင်လို့ဆရာအာရုအထက်ပြာအာချက်ကြောင့်လည်းခေါင်းပါတယ်ဒီလူညာမျိုးကိုတော့ပြရတဲ့ကောင်းစံပါရတဲ့ကောင်းရှင်ရတတ်တာတရားဆန္ဒအားလည်းကျင်းပြပြီဒီနဲ့တိုင်းတာတိတိကျကျပါလေယောဂီကြီးရှိသော်သာအထုလို့ရှိရင်တည်င်းတုတ်ပတ်တယ်မကျော်ပါဘူးသူချာချာတော့ဟင်ပါလားဒီပင်းတော့ရောက်လာလို့ရှိရင်သောခါတို့ဘဂဝတာတံကိုမြတ်စွာဘုရားကိုယ်လည်းသူဥစ္စာပြည့်ပြည့်ရဲ့သူလက်တွေ့ကျင့်သုံးလို့အကျိုးရလာဟာစိတ်ဆုံးမှုနဲ့ကိုယ်ချက်ဖြစ်တယ်ဆိုတာကိုလည်းသင်ရှားတာပဲဒီလောက်လေးနဲ့ဒီလောက်လေးသိုံနဲ့တရားတော်ရဲ့သောခတ္တဂုံပေါ်ပြီဆိုလို့ရှိရင်မြတ်စွာဘုရားဂုံတော်လည်းပဲပေါ်တဲ့လောက်ကပေါ်လာတာပဲနားလည်းခြင်းလို့နားလည်းတာပဲနားလည်းပြီဆိုလို့ရှိရင်တတ္တတရားဆိုတာအဲဒီမှာမြတ်စွာဘုရားကဖြစ်လာတာပုဂ္ဂိုလ်ရေးရာကိုယ်ဝေရမှာခေတ်ရဲ့ပုဂ္ဂိုလ်ရေးဟာဒီပန်းရောက်လာပြီဆိုလို့ရှိရင်တော့ဘုရားကိုလူကြည့်ရတဲ့ပုဂ္ဂိုလ်ရှိတော့ဘာဖြစ်လို့လဲသူကိုယ်ရင်ဟောရတဲ့တရားရှင်ဥစ္စာကြည့်ပြီးတော့လက်တွေ့ကျင့်သုံးတော့ကျင့်သုံးတဲ့အကျိုးလက်ပါအကျိုးရလက်ပါလေဂွင်ကျဖြစ်နေတာတရားတော်ရဲ့အလေကောင်းကြီးကိုသိပြီဆိုလို့ရှိရင်ဘုရားမှာသူ့ကိုအတင်းဗုဒ္ဓကိုယုံကြည်ဟိုတက်တုံးကိုလိုတော့သူ့အတူဖြစ်လာတာပါပဲ။ဒါကြောင့်အရှိတန်းသာရတချို့တော်တော်များများအနောက်တန်းသာတွေပုဂ္ဂိုလ်ကြီးရကိုယ်ဝယ်မှုအားဖြင့်တော့ဒီတရားတော်ရဲ့ဂုဏ်လေးတွေကိုစာတည်းနဲ့တည်းပေါင်းဆက်ပြီးတော့တရားတော်ရဲ့ဂုံတိလို့ရှိရင်ဗုဒ္ဓရဲ့ဂုံလည်းပဲရှိပြီးဂုံတိမှာယောဂီတွေလေးလေးစားစားနဲ့သူဟောထားတဲ့တရားတော်တိုင်းချင်းသုံးလို့ရတူလို့လည်းပေါ့လေတရားအစိုးရခံစားချင်လို့ဒီလိုအရှိပြောရတာပါဒီလိုပြောကြတယ်ရှိတယ်ပါတယ်ဒီနေ့တော့တဏှာကြီးနည်းနည်းကျော်သွားတာမဟုတ်လို့ဒီမှာပဲရချောက်စို့